PA ကကျွန်တော်တို့ကျွန်တော်ရဲ့ဂျုံရတဲ့ချောင်းမှာတော့ဒါ A ကတိုက်ခိုက်မှုစွမ်းရည်မှာအကောင်းဆုံးတက်ဖွဲ့လို့ကျွန်တော်ပြောလို့ရပါတယ်ပြကြိုက်စင်သူတို့ရဲ့တက်ဖွဲ့ဝင်တွေရဲ့စီကံတည်ဝဲမှုနဲ့အမိနာခံမှုကလည်းတကယ်ကိုထိတ်တန်းမှာရှိပါတယ်ဗျအဲ့ခါကျတော့အဲ့ချိန်တုန်းကစစ်ကြောင်းထိုးခဲ့တဲ့တပ်မတွေကတော်တော်လေးကိုရှုံးနေခဲ့ရတယ်အဲ့မှာတပ်မတွေဆိုရင်တပ်မ66တပ်မ44တပ်မ2နှစ်ပေါ့နော်အဲ့လိုမျိုးတွေဂျုံတွေ့ခဲ့ဘယ်လောက်ထိအောင် A ရဲ့စွမ်းဆောင်ရည်ကမြင့်မားခဲ့လဲဆိုရင်ကျွန်တော်တို့ဒီစစ်တပ်တွေကဈေးဝယ်ထွက်ဖို့တောင်မှအပြေမှာဈေးဝယ်ထွက်ဖို့တောင်မှမဖြစ်နိုင်တဲ့အခြေအနေထိကိုဖြစ်ခဲ့တယ်ပြီးကြိုက်ဆိုရင်အဲ့ဘက်မှာဒါကျွန်တော်တို့ကဒါနမြေကန်တက်ပေါ့နော်ဘူရီတောင်မှအမြဲတမ်းနေရတဲ့တက်အဲ့လိုမဟုတ်ဘဲနဲ့ပြီမာတဲ့ကနေပြီးလာတဲ့တမတစ်ခုဆိုရင်ဥမာတမနှစ်နှစ်ပေါ့တမနှစ်နှစ်ဆိုရင်ကျွန်တော်ဒီဘက်ဖလောဝဘက်ကိုစစ်စင်ရင်ဝင်ရတယ်ကျွန်တော်အခုခံခေါ်လို့ဘာလို့ဘက်ကနေပတ်တက်ပြီးတော့မှစစ်စင်ရင်ဝင်ရတာပေါ့နော်အဲဝင်ရတဲ့အချိန်မှာအဲသူတို့ပထမတစ်ခေါက်ဝင်လိုက်တယ်ဝင်လိုက်ပြီးတော့မှစစ်စင်ရင်ပြန်ထားတဲ့အချိန်မှာလူရောက်15ရောက်ရောက်20လောက်ကထွက်ပြေးသွားတယ်ထွက်ပြေးသွားပေါ့နော်လမ်းမှာထွက်ပြေးသွားတယ်အဲ့လိုမျိုးနောက်တစ်ချိန်နောက်တစ်ခေါက်ရခိုင်ပြည်နယ်ကိုလာဖို့မဝင်ရဲလောက်အောင်ကိုဟိုဖြစ်သွားတဲ့ဟာမျိုးတွေအများကြီးရှိတယ်ဒါပြီမာတဲ့တက်မတွေပေါ့နော်ကျွန်တော်တို့ကတော့အရင်ကတည်းကအဲ့မှာပဲအခြေစိတ်တာဆိုတော့ပြန်စရာလမ်းလမ်းမရှိဘူးလေစစ်စင်ပြီးလို့ပြန်ဝင်လဲဘူရီတောင်ပဲအဲကိုကဖြစ်လို့အပြင်ထွက်မယ်ဆိုရင်လဲဘူရီတောင်ပဲအဲ့ခါကျတော့တိတ်တော့ကျွန်တော်တို့တော့တိတ်မထူးကြောက်ရင်ပဲပြီမာတဲ့တက်တွေကိုတော်တော်လေးကိုဟိုထိခိုက်ဆုံးရှုံးမှုတွေနဲ့အများပြားကြုံတွေ့ခဲ့ရတယ်အဲပြီးကြိုက်ဆိုရင်အဲကျွန်တော်တို့ A တိုက်ပွဲတွေမှာဆိုရင်ဟိုစစ်တပ်ကအကုန်လုံးကိုရှားသမျှဟာတွေအကုန်လုံးကိုတုံးပြီးတော့မှတိုက်ခဲ့တယ်ဟိုမှာတင်ကားတစ်ခုပဲမပါတာပေါ့နော်တင်ကားကဘာလို့မပါလဲဆိုတော့အဲဟိုတောတောင်ရင်ပြီထူတတ်တာဖြစ်တယ်တင်ကားသုံးလို့မရလို့တင်ကားတစ်ခုပဲမပါတာကျန်တဲ့ဟာတွေသုံးလို့ရသမျှဟာတွေအကုန်လုံးကိုတုံးပြီးတိုက်ခဲ့တယ်ဒါပေမဲ့မနိုင်ခဲ့ဘူးဒါပေမဲ့ထူးဆန်းတာကတစ်ခုက A တိုက်ပွဲတွေက NLD အစိုးရလက်ထက်မှာဖြစ်နေပေါ့နော်ဒီမြန်မာနိုင်ငံရဲ့ NLD အစိုးရလက်ထက်မှာတပါစုအကြီးအကျယ်ကြီး A တိုက်လို့ရတဲ့နှစ်တွေရှိပါလျက်နဲ့ဒီ NLD အစိုးရလက်ထက်ကမှအသေးအတန်တိုက်ပွဲဖြစ်တယ်ဆိုတာကလည်းဒါစဉ်းစားရမယ်အဲတစ်ချက်ပေါ့နော်ဒါအဲ့လိုပြောချင်ပါလို့ဟုတ်ကဲ့ရူညာစစ်စင်ကြီးဆိုတာကတော့ဒါစစ်စင်ကြီးအမိတက်တာပေါ့တကယ်တမ်းတော့ဟိုစစ်စင်ကြီးလို့စစ်စင်ကြီးမဟုတ်ပါဘူးဒါဘယ်လိုပြောဆိုတော့ရွာရှင်းတာပေါ့ရွာရှင်းတဲ့ဟာဒီဟာဒီကျွန်တော်တို့တိုက်ခိုက်ရေးတက်တယ်မဟုတ်ဘဲနဲ့ကျန်တဲ့လက်နက်ကင်ထားတဲ့အဖွဲ့တွေလုတ်လဲရတယ်နေသားဆောင်ရဲတွေလုတ်လဲရတယ်မဟုတ်ဆိုတော့ရူညာတွေကရန်သူမဟုတ်ဘူးနော်တိုက်ခိုက်ရမယ်လက်နက်ကင်ထားတဲ့ရန်သူမဟုတ်ဘူးသူတို့တွေကမဟုတ်တာဖြစ်တဲ့အတွက်ဒါဒီတိုက်ပွဲမဟုတ်ဘူးဒါစစ်စင်ကြီးအောက်ကနေတော့တဲ့ခေါင်းစဉ်လည်းမဟုတ်ဘူးဒါပေမဲ့သူတို့ကတော့ခေါင်းစဉ်အဲ့တုန်းကအကြီးကြီးတက်ခဲ့တယ်ဘာလို့မျိုးတက်ခဲ့လဲဆိုတော့အကြံဖက်မှုတိုက်ဖြည့်ရည်ဆိုပြီးတော့အဲ့လိုမျိုးခေါင်းစဉ်နဲ့တက်ခဲ့တယ်။နေမီရှင်းလေးတော့မဟုတ်ဘူးเนาะဒါအကြံဖက်မှုနှိမ်နင်းဆိုပြီးတိုက်ခဲ့တယ်။အဲရေကင်းစကန်30ကိုအကြောင်းပြပြီးတော့မှဒါအကြံဖက်မှုသူအကြံဖက်မှုဆိုတဲ့ခေါင်းစဉ်နဲ့တက်တာပေါ့เนาะအဲ့လိုမျိုးလုပ်ခဲ့တယ်။ဒါပေမဲ့တကယ်တမ်းကျွန်တော်ပြောချင်တာကတော့ဒီရူဝင်ချာအကြီးတွေကဟိုစစ်စင်ရည်မဟုတ်ဘူးကြာဒီဟာတွေကစစ်စင်ရည်ဆိုတာဒီ MNDE လို့ဖြစ်တဲ့ဟာမျိုးတွေတကယ်ကိုသူကလည်းလက်နက်ကင်ထားလဲပျော်ပျော်တင်းတင်းပဲကိုကလည်းလက်နက်နဲ့တိုက်ရမယ်ဆိုတဲ့ဟာမျိုးတွေဒါစစ်စင်ရည်ပေါ့เนาะဒါတကယ်ကိုစစ်သားဖြစ်တယ်မင်းကစစ်သားတယောက်ဖြစ်တယ်ဆိုရင်ဒီလိုရန်သူမျိုးတွေကိုပဲရှာပြီးတော့တိုက်ရမယ်ပေါ့ဒါရုပ်ရင်းချာရေးကတော့တမင်တကာကိုဟိုတီးတန့်ဝိသေသထူးခြားစွာနဲ့ပြုလုပ်တဲ့နေမည်ရှင်းလင်းရေးတစ်ခုပဲဖြစ်တယ်လို့ကျွန်တော်ပြောချင်ပါတယ်ဗျာဟုတ်ဒီပြုံးသုံးတက်ဖြတ်မှုဆိုတာကကျွန်တော်တို့ဂျူးတွေကိုဟိုးရင်တော့ကကျွန်တော်ဟစ်တလာနေပြီးတော့တက်ခဲ့တဲ့ဟာပဲเนาะတခုရှိတယ်အဲ့ဒီအချိန်မှာသူတို့တွေဒါမဲ့လဲဂျူးတွေကအခုအချိန်ထိကဘာမှာကြံနေတုံးပဲပေါ့เนาะကြံနေတုံးပဲအဲ့ခါကျတော့ဟိုစစ်တပ်ကလူကြီးတွေကတော့ဘယ်လိုမျိုးတတ်မှတ်ထားလဲလို့မသိဘူးရူရင်ဂျာလူမျိုးသုံးဆိုအခုဗူဒီတောင်မောင်တော်မှာရူရင်ဂျာတွေရှိသေးတာပဲလို့သူတို့ကတော့ပြောရမှာပေါ့ဒါသည်ကျွန်တော်တို့ဗူဒီတောင်မျိုးနဲ့မောင်တော်မျိုးတဝိုက်ကရွာတွေနဲ့မြို့ပေါ်ကရူရင်ဂျာတွေလောက်ပဲရှိတာပါဟိုးအရင်ဟိုနှောင်းကကျွန်တော်တို့ဒီမောင်တော်ကနေအငူမော်တော်တဲ့လမ်းတစ်လျှောက်မှာတကယ်ကိုရူရင်ဂျာရွာအကြီးကြီးတွေရှိခဲ့တယ်လူဦးရေထောင်ထဲချီပြီးတဲ့ရွာတွေရှိခဲ့တယ်အဲ့ဒီရွာတွေကအခုချိန်မှာမရှိတော့ဘူးမရှိတော့တာဘယ်လောက်ထိအောင်မရှိတော့လဲဆိုတော့တစ်ချိန်တစ်ခေတ်တစ်ခါတုန်းကဒီမှာလူတွေနေသွားပါတယ်ဆိုတော့အထောက်ထားတောင်မှမရှိတော့လောက်အောင်ကိုပြောင်းသင်းလင်းခါပြီးတော့မရှိတော့တဲ့အနေအထားမျိုးမှာရှိတယ်အဲ့တော့အဲ့ဒီလူတွေကဟိုတုံတန်နဲ့ကတော့ထွက်မပြေးဘူးကျွန်တော်ပြောချင်တာကတော့နော်တုံတန်နဲ့ကတော့ထွက်ပြေးစရာအကြောင်းမရှိဘူးဒီပင်လေကြီးကိုဖြတ်ပြီးတော့မှအဲ့တော့သူတို့တွေဘာကြောင့်မလို့ထွက်ပြေးရတယ်လဲဆိုတော့သူတို့ရဲ့အသက်အန္တရာယ်ကိုတကယ်ကိုချင်းချောက်ပြီးတော့မှတကယ်ကိုစစ်စင်ကြီးတွေဝင်ခဲ့တဲ့အချိန်မှာတကယ်ကိုတတ်ဖြတ်ခဲ့လို့မလို့သူတို့တွေထွက်ပြေးတယ်သူတို့တွေကတော့ဟိုစစ်တပ်ထဲကလူကြီးတွေကတော့ဘာလို့ပြောလဲဆိုတော့
သူတို့တွေရွာတွေကိုကိုရွာကိုမရှိဘူးလေနော်ပြီးကြိုက်ဆိုရင်ဒီနိုင်ငံတကာရဲ့အကူအညီတွေကိုလက်ခံခြင်းလို့မဟုတ်လို့ဒါမျိုးဒါမျိုးတမင်တကာဖန်တီးပြီးလုပ်တယ်ဆိုတော့ဒါမှမဖြစ်နိုင်ဘူးလေရောဒါလူတယောက်ကအိမ်တိမ်ဆိုတာဘလို့ပဲဖြစ်ဖြစ်တဲလေးတစ်ခုပဲဖြစ်ဖြစ်အဲသူ့မိသားစုမှာဒါကဘဝရမှတ်တိုင်ပဲသူတို့ရတဲ့ပတ်စံလေးနဲ့စုပြီးတော့မှအိမ်ဆောက်ခဲ့တဲ့ဟာကိုယ့်အိမ်ကိုမိရှုပြီးတော့မှဘယ်ကနေဘယ်ချိန်မှလာမယ်မသိတဲ့နိုင်ငံတကာအကူအညီကိုလိုချင်လို့အိမ်ကိုမိရှုတယ်ဆိုတာမျိုးကြီးကဟိုမဖြစ်နိုင်တဲ့အကြောင်းပြချက်ဖြစ်တယ်သူတို့ပြောတဲ့ဟာတကယ်ကိုအပေါ်သားဆန်တယ်အဲ့ဒီဟာကျတော့ဒါမျိုးဒါမျိုးကြီးလက်တက်ဖြတ်ခဲ့တယ်လူကြီးလည်း9သိန်းလောက်ကအိုးမဲ့အိမ်မဲ့ထွက်ပြေးပြီးတော့ဟိုဘက်ကိုသွားတဲ့အချိန်မှာဒီလိုမျိုးအစုလိုက်အပြုံလိုက်တက်ဖြတ်မှုတွေရှိလို့မဟုတ်လို့သာလျှင်သူတို့တွေကထွက်ပြေးရခြင်းဖြစ်တယ်အဲ့ဒါကမှကျွန်တော်တို့တွေကဂျီနိုဆိုက်မဟုတ်ပါဘူးလို့ပြောမယ်ဆိုရင်တော့ဒါကအဲတော်တော်လေးကိုမျက်နှာဖြောင်တိုက်ရကြတယ်လို့ကျွန်တော်တို့ပြောချင်ပါတယ်ဗျာဟုတ်ကဲ့မြင့်မြင့်ကိုတွေကသူတို့တတ်တဲ့ဟာကိုတော့မြင့်မြင့်ကိုတွေတော့မမြင်ဘူးရမမြင်ဘူးဆိုတော့ကျွန်တော်အဲ့ကျွန်တော်တတ်ထောက်ပူကြီးပေါ့နော်တတ်ထောက်ပူကြီးတွေကကျတော့အဲနောက်ပိုင်းတတ်တင်နေပဲတွေ့ရတာပေါ့သူတို့တွေရွာတွေတဲ့ကိုစစ်စီတွေပါလေဝင်ပြီးတော့လို့မလို့ပြန်ထွက်လာတဲ့အချိန်မှာကျွန်တော်ဇီကရိတ်ခါတွေပါလေထုတ်တာပေါ့နော်ကျွန်တော်ရိတ်ခါတွေပါလေသွားပုတ်ရတာပေါ့အဲ့ခါမှာသူတို့ရဲ့ပြောစကားအရာတည်ရခြင်းဖြစ်တယ်ပြီးကြရဆိုရင်အဲ့အချိန်တုန်းကအရေးယူခံရတဲ့တိုင်မှုတွေပါတွေနဲ့လည်းတွေ့ပြတဲ့အချိန်မှာအဲ့တိုင်မှုတွေကအဲသူတို့ဒါကိုဟိုညအချိန်မှာတောက်ဆိုင်နဲ့ပဲပြောတဲ့အချိန်မှာဒီစကားတွေကပါတာဖြစ်တာဖြစ်တဲ့အတွက်ကျွန်တော်ကဒီဟာကိုပြောခြင်းဖြစ်ပါတယ်ဗျာဟုတ်ကဲ့ကျွန်တော်မြင့်မြင့်တွေ့ဖို့ဆိုတာတော့ခင်းရင်ပါတယ်ပေါ့နော်မြင့်မြင့်တွေ့ဖို့ဆိုတာခင်းရင်လေအဲ့ချိန်တုန်းကဝင်ခဲ့တဲ့အဓိကဝင်ခဲ့တဲ့တက်မသုံးသုံးဖြစ်တယ်စကိုင်းမှာအခြေသေးတက်မဖြစ်တာဖြစ်တဲ့အတွက်အဲသူတို့တွေကရှေ့တန်းမျိုးရွာတွေမှာဝင်ပြီးရှင်းနေတဲ့အချိန်မှာကျွန်တော်ကသွားပြီးတော့မှဟိုဖြစ်ဖို့တော့ကတော့ဟိုခင်းရင်ပါလိမ့်မယ်ဗျာနော်အဲ့ချိန်တုန်းကလည်းဖုန်းနေပါတယ်ဟိုကလည်းမကင်မဲမကင်ရဘူးဆိုပြီးတော့တင်းသီးထားတဲ့အနေထားမျိုးဆိုတော့တော်တော်လေးတော့မြင့်မြင့်ဘယ်အချိန်မှာဖြစ်ခဲ့တယ်ဆိုတော့ပြောဖို့တော့ခက်ပါတယ်ဒါကျွန်တော်ပြောတဲ့စကားကကျွန်တော်အနည်းဆုံးရှိခဲ့လို့မလို့ဒီလူတွေကဒါမျိုးတွေပြောလို့မလို့ကျွန်တော်ကသိကြတယ်ဆိုတော့ကျွန်တော်ပြောခြင်းဖြစ်ပါတယ်ဟုတ်ကဲ့